ရက်စက်တဲ့နေရာမှာပြတ်သားတဲ့လူတွေကိုတော်လန်တဲ့နေရာမှာပြတ်သားရမယ်ဆိုပြီးတော့အဓိကပေးချက်နဲ့ message ပေါ့ဟုတ်ရန်ကုန်စောင်းကြောင်မြို့နယ်မှာလှုပ်ရှားခဲ့တဲ့စစ်ရနာရှင်ဆန့်ကျင်သူလူငယ်နှစ်ယောက်အကြောင်းကိုအခြေခံပြီးဒါရိုက်တာဒီခစ်နေရိုက်ကူးထားတဲ့ရုပ်ရှင်ဇလန်တူကိုဖေဖော်ဝါရီလဆန်းပိုင်းကစပြီးနိုင်ငံတကာမှာစတင်ပြသတော့မှာဖြစ်ပါတယ်။ဩစတြေးလျနိုင်ငံမှာရိုက်ကူးထားတဲ့ဒီတော်လန်ရေးဇလန်ကိုမြို့ပြပျောက်ကြားလို့နာမည်ပေးထားပြီးပြည်ရင်းကလူတွေကြည်နိုင်ဖို့လည်းစီစဉ်ထားပါတယ်။ဒီဇလန်တူကနေရလာမယ့်ဝင်ငွေအားလုံးကိုတော်လိုင်းရဲ့အတွက်သုံးဆွဲသွားမယ်လို့ဒါရိုက်တာဒီခင်နေကပြောပါရယ်ပုံမှန်905ကာဂျီနဲ့စစ်ကောင်စီရဲ့ဖန်ဝရန်နှစ်ကြိမ်ထုတ်ခံခဲ့ရတဲ့အသက်36နှစ်အရွယ်ဒါရိုက်တာဒီခင်နေဟာလက်ရှိဩစတြေးလျနိုင်ငံမှာခိုးလုံနေထိုင်ရင်းတော်လိုင်းရဲ့ဇလန်းကိုရိုက်ကူးခဲ့တာပါရက်ဆက်တဲ့နေရာမှာပြတ်သားတဲ့သူတွေကိုတော်လိုင်းတဲ့နေရာမှာပြတ်သားဖို့လိုတယ်ဆိုတော့ဒါရိုက်တာဒီခင်နေနဲ့မြန်မာနောက်ကတွေ့ဆုံမေးမြန်းထားပါရယ်ခင်ဗျာဟုတ်ကျွန်တော်ဒီကားလေးကိုဒီအဲလူငယ်ကြီးနဲ့ပဲပေါ့နော်ဒီမေဦးတော်လန်ကြီးမှရောက်လာတဲ့လူငယ်တွေတရုတ်ဆောင်တွေပေါ့နော်ဝါသနာပါတဲ့လူတွေနဲ့ရိုက်တယ်ကျွန်တော်တို့ဩစတြေးလျမှာပဲရိုက်တယ်ပေါ့နော်ရိုက်တော့ကျွန်တော်ဗန်ဒီကူးဆိုတဲ့မြို့လေးမှာရိုက်တယ်ပေါ့နော်ရိုက်တော့အာပတ်ဝန်းကျင်ကဒီအခက်ခဲရှိရပါတော့ဘဝင်းချင်းအခက်ခဲတဲ့ချက်ချောင်းလေးတစ်ခုရှာရတယ်။ချက်ချောင်းလေးတစ်ခုဆိုရင်လောကအဲတော်တဲ့တောင်တဲ့ကနေအမှထီထီရှိနေတဲ့ချက်ချောင်းလေးတစ်ခုပေါ့။တကယ်တော့လွံ့မြောက်နေမြည်တနေရာနဲ့တူအောင်ပေါ့။အဲ့ဒါလေးတော့ကျွန်တော်တို့တိချရိုက်ထားပါတယ်။ဟုတ်။ရရရ။စင်းစလီကဝမ်တေဝမ်ဟုတ်။ဟုတ်ဟုတ်။ဒီဇလန်းကိုကျွန်တော်အခုဘယ်ချိန်မှစပြီးတော့စစ်သားမိလဲ။အာကျွန်တော်အဲ့ဒါကျွန်တော်ဟိုပါပေါ့နော်ကျွန်တော်ရုကိုချင်းမီကျွန်တော်ရဲ့သူရဲကောင်းဖြစ်တဲ့ကိုချင်းမီကိုစီယာတော်တို့ကိုဒီကောင်လေးကျူပေးလိုက်တယ်လို့တရင်ထုတ်တဲ့အချိန်မှာထုတ်ပြန်လိုက်တဲ့အချိန်မှာပေါ့ဇူလိုင်15လားမသိဘူးအဲ့ဝင်းကျင်ပေါ့အဲ့မှာဖတ်လိုက်ရတဲ့အချိန်မှာဘာပြောလို့ပြောရမှန်းလည်းမသိဘူးအဲ့မှာကျွန်တော်အေးအေးဆေးစဉ်းစားပြီးတော့အဲကျွန်တော်ဒါဆိုရင်လဲပေါ့နော်ဒါဒီလူတွေကိုလောကတန်ဖိုးကိုရီးယားလူတွေဖြစ်နေတယ်ကိုရီးယားသူရဲကောင်းလို့ဖြစ်တဲ့အတွက်ကြောင့်အဲ့တော့ကျွန်တော်ဘာမှဟိုအမဖြစ်ပဲနဲ့အစိတ်ကူးလေးစရခဲ့ပေါ့ဒီအဲ့မှာလည်းနာမည်ကိုအဲ့ကတည်းကကျွန်တော် confirm လုပ်လိုက်တယ်ဇလန်းနာမည်ကိုပေါ့အဲ UG လို့ပဲပြီးမယ်ပေါ့နော် Arvin Carilas ဆိုပြီးတော့ပြီးမယ်ဒါပေမဲ့ဟိုဟာမြန်မာလူတို့မြို့ပြပျောက်ချပေါ့နော်အဲ့ဒီအညမှာစပြီးစိတ်ကူးလေးရခဲ့တယ်အဲ့နောက်မှာကျွန်တော်အဲစပြီးတော့ကိုယ့်ကိုအရင်ဆုံးရေးခဲ့တယ်ပေါ့နော်ဒါပေမဲ့ပထမဆုံးရေးတဲ့စကရစ်ကိုကျွန်တော်သဘောမကျဘူးမကျတော့ကျွန်တော်အချိန်နည်းနည်းယူရတယ်ယူပြီးတော့ထည့်ရေးတယ်ထည့်ရေးပြီးတဲ့အချိန်မှာစစ်ကောင်စီဘက်ကအချမ်းတွေပါပါလာတယ်ပေါ့နော်ပါလာတဲ့ဟာမှာအဲသူတို့ရဲ့အဲ dialogue ကကျွန်တော်အကုန်ရေးတယ်ဒါပေမဲ့ကိုယ်စိတ်ကူးပေါ့နော်စိတ်ကူးနဲ့ဒါပေမဲ့တကယ်လက်တွေ့မှာဒီကောင်တွေဘယ်လိုပြောလဲဆိုရဲဟာ ਉਹ ဒါအစကျွန်တော်စကရစ်ရေးပြီးတဲ့အချိန်မှာ perfect ဖြစ်တဲ့အချိန်မှာကျွန်တော်ပြည်သူတာကောင်ကိုမတီဘူကြီးမတီCDM လောက်ခဲ့တယ်เนาะဘူကြီးမတီတို့အဖွဲ့နဲ့အဓိကတိုင်ပင်တယ်သူတို့နဲ့တလားလောက်ပေါ့တိုင်ပင်ပြီးတော့အဲ့မှာနေကျွန်တော်တလားလောက်တော့အချိန်ကြာသွားတယ်ဒီစစ်ကောင်စီပါဝင်တဲ့ဇဝင်ခန်းဒီမှာပြောတဲ့ dialogue တွေကအစတိတိချာချာလေးပြင်ဆင်ခဲ့ပါတယ်ဟုတ်ဆွဲကောမင်းဖယ်ကောမပြစ်မယ်ပြန်လောရှိလားပြန်လောပြန်လောရှိတယ်ဒီကြောရိုးကကြတော့ဒီဒီဇလန်းကြောရိုးကကြတော့အဲဘလူးဇလန်းမျိုးလေဟုတ်ကဲ့ဟိုက UG လူငယ်နှစ်ယောက်ရဲ့ဇလန်းပေါ့နော်ဒီဒီရန်ကုန်စမ်းကြောင်းမှာ operation လုပ်ခဲ့ပြီးတော့အဲသူတို့အချိန်နိုင်ပိုင်းမရတဲ့အချိန်မှာထွက်ပြေးလာတဲ့ဂျားကာလာအခိုက်အတန့်လေးပေါ့နော်အဲ့မှာဖြစ်ပျက်သွားတဲ့ဖြစ်ပျက်လေးပါပဲအဓိကစစ်ပွဲတပွဲကိုညွှန်းချက်ပါတယ်ကျွန်တော်တို့ကအဲဘလူးလဲဆိုတော့လက်နဲ့ဆွဲကင်တဲ့လူတွေကိုလက်နဲ့နဲ့ပြန်တိုက်မှအဆင်ပြေမယ်ဆိုတာဒါအမှအဖြေထွက်မယ်ဆိုတာအလုံးသိပြီးသားပါပဲအဲဒါပေမဲ့စစ်တိုက်ကြရတယ်ကျွန်တော်တို့ပြည်သူတွေကစစ်တိုက်ကြရတယ်ဒါပေမဲ့ဘာကြောင့်စစ်တိုက်တာလဲဆိုတော့စစ်ကိုမလို့ကျွန်တော်တို့တိုက်တာပေါ့နော်အဲ့ဒီသဘောအဲ့ရလေးကိုကျွန်တော်ညွှန်ပါတယ်အဓိကဟုတ်ကဲ့ဟုတ်ကျွန်တော်တို့ဒီတော်လိုင်းရေးမှာပေါ့နော်ဒီတော်ရဲမှာလက်နဲ့ကင်တဲ့ဒီ PDF လူငယ်တွေနဲ့ဒီမြို့ပြမှာသွားတိုက်တဲ့နော်ဒီ UG ရဲ့သဘောတဘာပေါ့ကမတူဘူးပေါ့ဟုတ်ကဲ့ဆိုတော့ဒီအကိုရဲ့ဇာတ်ကားမှာဒီအကိုရိုက်ကူးတဲ့ဒီသူကြီးလူငယ်နှစ်ယောက်ရဲ့character အကိုဘယ်လိုမျိုးအနည်းဆက်ဆုံးတူအောင်လုပ်ခဲ့လဲဟုတ်ကဲ့ခုနပြောသလို PDF နဲ့ကျွန်တော် UG နဲ့တော့မတူဘူးပေါ့เนาะဒါပေမဲ့တခုတူတာကတော့သူတို့ရင်ထဲကအမှန်တရားတူတယ်ပေါ့เนาะပြီးတော့သူတို့ရည်ရွယ်ချက်ချင်းတူတယ်ရှောက်တဲ့လမ်းချင်းတူတယ်ပေါ့เนาะလှုပ်ဆောင်ချက်ချင်းတော့
အနေငယ်กว่าတယ်လို့ရှိရပေါ့ရှိတော့ကျွန်တော်တို့ရဲ့ character နှစ်ယောက်သူတို့နှစ်ယောက်ရဲ့ character ကိုလည်းကျွန်တော်တို့တရားလေးပြင်ဆင်ခဲ့တယ်အဲ team နေနဲ့ကိုကျွန်တော်ပြင်ဆင်ကျွန်တော်တယောက်တည်းမဟုတ်ပဲねသူတို့နှစ်ယောက် caution whistle နေရစပေါ့เนาะ whistle ကတော့ဒီတကားလုံးမှာတစုံပဲဝစ်သွားတာပေါ့တရားအဲ့အရာစကျွန်တော်တို့အဲဒီ UG ဆိုရင်ဘယ်လိုဝေးရမလဲသူတို့အဲဘယ်လောက်ပဲပါတဲ့ねအဲ့ဆိုရင်ဘယ်လိုအိတ်လေးပဲသုံးမယ်ပေါ့เนาะအလူကစပြီးတော့အဲအမှသူတို့သုံးတဲ့ဒီကျွန်တော်ကဒီမှာဩစတြေးလျမှာရိုက်တာဖြစ်တဲ့အတွက်ကြောင့်အဲမြန်မာပြည်အတွင်းထဲကနေထွက်ပြေးလာဖြစ်တဲ့အတွက်ကြောင့်သူတို့အဲပါလာတဲ့ရေတံဘူးလေးရအစားပေါ့နော်ရေတံဘူးအဲသူတို့ပါလာတဲ့ဒီမုတ်ပေါ့နော်ဒါအဲ့ဒါကြီးအစားကျွန်တော်မြန်မာ treatment ဖြစ်အောင်တရားလေးပြင်ဆင်ခဲ့ပါတယ်ဟုတ်အနာဒင်းထားတယ်နော်ဒီကာလအတွင်းမှာဒီနှစ်နှစ်ဝန်းကျင်အတွင်းမှာပေါ့လीနော်ဒီရှေ့မှာဆိုရင်အခုအဲတိတ်မကြခဲ့တဲ့မှာကိုပေါ့ရေတော့ဒီမုခ္ခရေအဲအများမတော့တော့မုခ္ခရေစကားပြရင်တော့စမှတ်ရှိတယ်တော့ဒီနိုင်ငံပြောက်သူရှိတယ်ပေါ့နော်ဆိုတော့အဲ့ဒီဇက်ကားရင်းနဲ့အခုဇက်ကားနဲ့ကျတော့ကွာချက်ချက်ပါရှိတယ်အဓိကကတော့ကွာချချက်ရဲ့လို့မရှိဘူးရေချက်ချင်းတော့တူအကုန်လုံးတူတယ်ပေါ့နော်ဒီတော်လိုင်းကြီးအတွက်အကုန်လုံးသွားကြရေချက်ချင်းတူတယ်အဲကျွန်တော်ကကြာတော့ဒါမှတခုရှိတယ်ကျွန်တော်ကကြာတော့ဟိုပေါ့ UG နာမည်ဝက် UG လို့ပေးထားတော့ UG ဘက်ကိုနည်းနည်းတန်းအောင်တော့ရအောင်တော့နည်းနည်းသွားရတယ်ပေါ့ကျွန်တော်ကတော့အားလုံးရေချက်ချင်းတူတယ်အဲသူတို့ဘလို့ပဲနှိတ်ခွနှိတ်ခွနှိတ်ခွဒီအနုပညာလုံနေတဲ့ညီကိုလေးမောင်နှမတွေကိုရဲ့ဒီအကူကြီးဇာတ်ကြီးအကုန်လုံးကဒါကျွန်တော်ဟိုဘလူနီနဲ့မှတက်လို့မရဘူးပေါ့ဟာကျွန်တော်တို့လည်းဘယ်တော့မှတီးမှာမဟုတ်ဘူးပေါ့ဟုတ်ကဲ့ကောဟိုစကားကြာခြင်းကတော့ဘယ်လောက်လောက်ရှိဟုတ်ကဲ့နာယီဝက်အတွင်ပေါ့ဟုတ်ကဲ့ဟာမိနစ်20နဲ့နာယီဝက်အတွင်ပေါ့ဟုတ်ဟုတ်ကဲ့ဇက်ဝင်တရောတုံးနေလားဟုတ်ကဲ့အမှထူးထူးခြားခြားကျွန်တော်တုံးနေအဲ့ဒီဟာကြတော့ထူးထူးခြားခြားကိုဇက်ဝင်တရ4မိနစ်စာ4မိနစ်ကြော်တယ်ပေါ့နော်4မိနစ်စက္ကန့်20လောက်ရှိရဲ့ဇက်ဝင်တီးတပုတ်ကလုံးအောင်ချုံပေါ့နော်ဒီကားမှာအဓိကအတန်ကောဒီတချင်းကြောင့်လေဒီကားလေးကအားလုံးကြည့်ရင်ပေါ့နော်ယုံတင်လို့ကြည့်ရင်တီးပါလိမ့်မယ်ဒီတချင်းရဲ့အာပြူမှုကတော်တော်ပါပါတယ်အဲတေချာလေးလည်းအမိုးကိုတိုင်းအတန်သွင်းပေးထားပါတယ်ဟုတ်ဟိုနာအောင်လန်တလူလူလွင့်လို့ဖဲဒရယ်ဒီမိုကရေစီနိုင်ငံသစ်ဒီမီဆိုတော့ဒီဇက်ကားအခုရဲ့ trailer မှာကျွန်တော်ကြည့်လိုက်တာတခုတွေ့တယ်ပေါ့နော်ဆိုတော့ဟိုဒီအနာရှင်ဒေါ်လန်နဲ့နေရာမှာဒီပြတ်သားဖို့တွေ့တယ်ပေါ့ဟုတ်ဆိုတော့အဲ့ဒီဟာကအခုဒီဇက်ကားကနေပေးခြင်းတဲ့အဓိက message ဟုတ်ကဲ့ဟုတ်ပါတယ်ဟာဒေါ်လန်နဲ့နေရာရက်ဆက်တဲ့နေရာမှာပြတ်သားရဲ့လူတွေကိုဒေါ်လန်နဲ့နေရာမှာပြတ်သားရမယ်ဆိုပြီးတော့အဓိကပေးခြင်းတဲ့ message ပေါ့ဟုတ်ဟုတ်ကဲ့ဆိုတော့အခုဒီဇက်ကားရိုက်ပြီးပြီရိုက်ပြီးပြီဆိုတော့အဲဘယ်နိုင်ငံမှာအခုလိုပြဖို့နေရာထားဟုတ်ကဲ့အခုလောလောဆယ်တော့ကျွန်တော် confirm ဖြစ်တာကျွန်တော်ဒီကျွန်တော်တို့နေတဲ့ဩစတြေးလျရဲ့အဲစင်ကာပူမလေးရှားရဲ့ကိုရီးယားရဲ့ပေါ့အဲ့ဒါတော့ confirm ဖြစ်ပါပြီ။ကျွန်တော်နိုင်ငံနေနေကတော့ဆက်ပြီးတော့စကားပြောနေသေးတယ်ပေါ့နော်။အဲဒါပြီးရင်တော့နိုင်ငံတကာအဓိကပြမယ်။ပြပြီးဒီနှစ်လအတွင်းဟုတ်ပေါ့နော်။ February နဲ့ March အတွင်းဟုတ်ပေါ့။အဲနိုင်ငံတကာအဓိကပြမယ်။ပြပြီးရင်တော့အဲဒီစကားလေးကိုမြန်မာပြည်ကလူတွေရောကျွန်တော်မကြည့်ရသေးတဲ့လူတွေပါအားလုံးလွတ်လွတ်လပ်လပ်ကြည့်လို့ရအောင်ကျွန်တော် NUG ကနေပြီးတော့အဲပေါ့ application page လေး application လေးတခုလုပ်နေရပေါ့เนาะအဲ့ဒီရဲ့ရုပ်ရှင်ရောင်းကနေပြပါမယ်ဟုတ်ဟုတ်ကဲ့ဟုတ်ဆိုတော့ဟိုဝင်ငွေအဖြစ်ဆိုရင်ကောဒီရမငွေအဖြစ်ဆိုလို့ရှိရင်ကောဘယ်လောက်လောက်ထိမှန်းထားတာရှိလဲအဲ့လိုတော့အတိအကျတော့ကျွန်တော်မှန်းထားပါဒါကတော့ဒီဒေါ်လာရင်းမှာဒီသွေးမအေးမဲ့ဒီကျွန်တော်တို့အပြင်းမဲ့ပရိသတ်တွေပေါ်မူတည်တာပေါ့เนาะဟုတ်အဲ့လိုတော့မမှန်တာပါဒါပေမဲ့အဲကိုလည်းကိုရဲ့ပထမဆုံးကားလေးလဲတော်လိုင်းပြီးရဲ့နောက်မှာပထမဆုံးကားလေးလဲဖြစ်တယ်တော်လိုင်းကားလေးလဲဖြစ်တဲ့အတွက်ကြောင့်เนาะဟိုအောင်မြင်စေချင်တယ်ပေါ့เนาะအောင်မြင်စေချင်တယ်ဆိုတာကကိုကားအောင်မြင်တယ်ဆိုတာထက်ကျွန်တော်တို့ရဲ့ရဲဘော်တွေအတွက်ပတ်စံများများရအောင်ပါဟုတ်ဟုတ်ကဲ့ဒီရမုံငွေတွေကိုရောရလာမယ်ဒီစကားပြတ်သားလို့ရတဲ့ဒီခါချင်းကိုရမုံငွေတွေရောဘယ်လိုမျိုးသုံးဆွဲသွားလဲဟုတ်ကဲ့ကျွန်တော်တို့အခုရုပ်ရှင်ကျွန်တော်တို့ဒီမှာရုပ်ရှင်ဖျက်မြောက်ရေးကောမဒီဆိုပြီးကျွန်တော်တို့၅ယောက်အဖွဲ့ဖွဲ့ထားပါတယ်ဖုံဖုံအရှင်သာဝရနော်ဝေးပါတယ်ဂျပန်ကိုတယောက်ပါတယ် OFV ကအမနှစ်ယောက်ပါတယ်ကျွန်တော်ဒီက2ယောက်ပေါ့နော်ပရိုဂျူဆာ10တဲ့2ယောက်ပါတယ်အဲကျွန်တော်တို့အားဖွဲ့ထားတယ်ဖွဲ့ထားပြီးကျွန်တော်ရဲ့ decision ကတော့ MOD ကနေပြီးတော့အခုပွဲစီစဉ်ပြီးရနိုင်ငံရဲ့ချားမှာနိုင်ငံအလိုက်မှာပွဲစီစဉ်ပြီးတဲ့လူက20ရာခိုင်နှုန်းပေါ့နော်20ရာခိုင်နှုန်းကသူတို့ဒီပွဲစီစဉ်တဲ့ကုန်ကြမ်းစည်းရှိရင်နှုတ်ပေါ့နော်ပြီးရင်အဲ့ရပိုးတဲ့ငွေတွေကိုဒီ UG ဆိုတဲ့စီစကားနာမည်လေးနဲ့တူသူတို့နဲ့အဓိကသူတို့စီမံစီစဉ်စီတင်တဲ့နေရာတွေကိုအဓိကလူပေးပေါ့နော်ဒါသူတို့ရဲ့လုပ်ပိုင်ခွင့်ပေးထားပါတယ်။ကျန်တဲ့ကျန်တဲ့80ရာခိုင်နှုန်းဟိုကြတော့ MOD ကိုအဓိက MOD ကနေတဆင့်ကျွန်တော်တို့
UG အဓိကတော့ UG ပေါ့နော် UG ပြီးရင် PDF CDN အဓိကဒီနေရာတွေကိုပဲအဓိကထားထားပါတယ်ဟုတ်ဟုတ်ကဲ့ကိုဒီစကားဆက်ပြီးတော့เนาะစဉ်းစားမိတာကလည်းဒီကိုစရာတော်တို့ကိုချိုးပေးမယ်လို့ဆက်ပြီးတော့ထုတ်ပြန်ဒီသတင်းထုတ်တဲ့နေ့မှာကိုတို့ဆက်ပြီးဒီ idea ရတယ်နောက်ဒီစကားကလည်းဒါဟိုကိုစရာတော်တို့ပါဝင် UG ကို compute เนาะရိုက်ကူထားတယ်ဆိုတော့ဒီစကားနဲ့ပတ်သက်ပြီးတော့ဒီမြို့ပြပျောက်ကြားလူငယ်တွေကိုပါမြန်เนาะသတင်းစကားပါခြင်းလေဟုတ်ကဲ့ခုနကျွန်တော်ပြောသလိုကျွန်တော်တို့အားလုံးဒီဒါအရင်တော့ကတည်းကပေါ့နော်ကျွန်တော်အားလုံးဒီကိုချင်းမီဖြစ်တယ်ကျွန်တော်အားလုံးဒီကိုစီရတော်ဖြစ်တယ်သူတို့မရှိလဲကျွန်တော်တို့အားလုံးဒီကျွန်တော်ရဲ့နိုင်ငံတော်အတွက်ကျွန်တော်တို့ဖြစ်နေမယ်ပေါ့နော်ဖြစ်နေမယ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အားမငယ်ပါနဲ့ဆက်တိုက်ရမယ်ကျွန်တော်တို့မနိုင်မချင်းကိုဆက်တိုက်ရမယ်ခုနပြောသလိုကျွန်တော်တို့စစ်ကိုတိုက်ချင်းလို့တိုက်တာမဟုတ်ဘူးစစ်ပွဲတွေမလိုချင်းလို့တော့လို့နောက်ဆုံးစစ်ပွဲဖြစ်ကျွန်တော်တို့အကုန်လုံးဝိုင်းတိုက်နေကြတာပါကျွန်တော်တို့လည်းကြားရနေရနေပြီးတော့အခုလိုမျိုးပေါ့နော်ကျွန်တော်တို့နိုင်တဲ့အမှုပြညာလက်နက်နဲ့ကျွန်တော်လည်းဝိုင်းဝန်းပြီးတော့ကူညီပံ့ပိုးပေးမယ်ရှေ့တန်းကလူတွေကိုရှေ့တန်းကလူတွေလည်းလုံအောင်အဆုံးထိသွားမယ်ဆိုတာကျွန်တော်ယုံကြည်ပါတယ်။အခုဆိုလို့ရှိရင်ဒီ9-9နှစ်ခါအထောက်ခံရတယ်ပေါ့နော်။ဆိုတော့ပထမပိုင်းမှာတော့9-9ထောက်ခံတဲ့အမှုပြညာရှင်တွေအများကြီးပဲအခုတော့တချို့လည်းဒီခံဝင်ထိုးပြီးတော့ပြန်လုပ်နေတာရှိတယ်။နောက်တချို့လည်းနော်ဟိုပုံမှန်အမှုပြညာလုပ်တွေလုပ်နေတာရှိပေါ့လေနော်။တချို့အမှုပြညာရှင်တွေကြတော့ဒီအကိုတို့လိုအပါဝင်ဒီလွတ်မြောက်နေမျိုးတွေနဲ့အခြားဒီပြပောက်ရှောင်တိန်လာတယ်ပေါ့နော်ဆိုတော့ဒီအချိန်လေးမှာဒီတော်လိုင်းနဲ့ပတ်သက်ပြီးတော့ဒီအနုပညာရှင်တွေအထူးသဖြင့်အကိုရဲ့ဒီအနုပညာခံယူချက်ကိုပြောပြပြီးပေါ့ဟုတ်ကဲ့ကျွန်တော်တို့ကဟောပေါ့ဘယ်တော့မှတော့ခုနပြောသလိုကျွန်တော်တို့ငြိမ်သွားလို့တော့မရဘူးဒါပေမဲ့ပြည်တွင်းထဲမှာရှိခဲ့တဲ့လူကြံခဲ့တဲ့လူတွေရောဒီအကြောင်းမျိုးမျိုးကြောင့်ပြန်ပြီးတော့ဟိုဟာနေလိုက်ရတဲ့လူတွေရောပေါ့နော်ဒါအကြောင်းမျိုးမျိုးကြောင့်ဆိုတာကျွန်တော်တို့နားလဲပါတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့သူတွေအသားတွေထဲမှာဒါအာနာရှင်ကိုမုန်းနေမယ်ဆိုတာလည်းကျွန်တော်တို့ယုံကြည်ပါတယ်အဲလှုပ်ရှားလို့ရတဲ့နေရာကလည်းငြိမ်နေတော့လဲလှုပ်ရှားလို့ရတဲ့နေရာနေလှုပ်ရှားနေကြမယ်ဆိုတာလည်းယုံကြည်ပါတယ်အဲလုံအောင်ဟိုအသွင်လုံအောင်ပြောင်းသွားတဲ့သူတွေကိုတော့ကျွန်တော်တို့စကားတည်းလည်းထဲမပြောတော့ပါဘူးအတွေ့တွေလည်းမထည့်တော့ပါဘူးဒါပေမဲ့ခုနပြောသလိုအခက်အခဲပေါင်းစုံကြားတဲ့ကငြိမ်နေတဲ့no new is continue ဆိုတာရှိတယ်လေရှိတော့ငြိမ်နေတဲ့လူတွေလည်းကြောက်ဖို့ကောင်းပါတယ်ကြောက်ဖို့ကောင်းတယ်ဆိုတော့ကျွန်တော်တို့ဘက်မှာအပြည့်ရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ဒါအာနာရှင်အတွက်နောက်ဆုံးလမ်းနဲ့အဲ့ဒီပုံမှာရောနောက်ဆုံးတော့တွေ့ရပါတော့